ကမ္ဘာရေနံစိမ်းဆေးတက်နေမှုကြောင့်ဒီရက်ထက်တည့်ရက်ပြည်တွင်း73စီဈေးနှုန်းတက်လာပေမဲ့ဒီဈေးဟာနိုင်ငံတကာပေါက်ဈေးထက်စာရင်73စီဆိုင်တွေကအရှုံးခံရောင်းနေရတဲ့အခြေအနေမှသာရှိတယ်လို့မြန်မာနိုင်ငံ73စီထုတ်လုပ်ဖြန့်ဖြူးရောင်းချသူများအသင်းအတွင်းရေးမှုကပြောခဲ့ပါတယ်။မေလ22ရက်နေ့မှာပြည်တွင်း73စီဈေးနှုန်းတွေတက်နေရတဲ့အကြောင်းနဲ့ပတ်သက်ပြီးမြန်မာနိုင်ငံ73စီထုတ်လုပ်ဖြန့်ဖြူးရောင်းချသူများအသင်းကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီရှင်းလင်းပွဲမှာဧပြီလနောက်ပိုင်းကနေတက်လာတဲ့73စီဈေးနှုန်းဟာဒီရက်ထက်တည့်ရက်နှိုင်းယှဉ်ရင်လက်ရှိကာလအထိတလီတာကို700ဝန်းကျင်အထိတက်လာတာဖြစ်ပါတယ်မြန်မာနိုင်ငံ73စီထုတ်လုပ်ဖြန့်ဖြူးရောင်းချသူများအသင်းကရှင်းလင်းချက်မှာတော့ဧပြီလ2ရက်နေ့မှာဒီဇယ်တလီတာ985ကျပ်ရောင်းချတဲ့အချိန်မှာအရင်းဈေးက100ကျပ်ရှိပြီးမေလ18ရက်နေ့မှာတော့ဒီဇယ်တလီတာ180ကျပ်အထိဈေးတက်လာခဲ့ပေမဲ့အရင်းဈေး900ကျပ်ရှိခဲ့တဲ့အတွက်အရှုံးခံရောင်းနေရတဲ့အခြေအနေဖြစ်တယ်လို့မြန်မာနိုင်ငံ73စီထုတ်လုပ်ဖြန့်ဖြူးရောင်းချသူများအသင်းအတွင်းရေးမှူးဒေါက်တာဝင်းမြင့်ကရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ်ဒီမေလ18ရက်နေ့မှာရောင်းတဲ့ဈေးနှုန်းဒီမှာလည်းလက်ရှိဟိုနိုင်ငံတကာပေါက်ဈေးပေါ့နော်ဆိုလို့ရှိရင်1.25ခန့်လုံးကျွန်တော်တို့ညော့နေပြီးတော့ရှုံးတယ်လို့မပြောချင်ပါဘူးညော့နေပြီးတော့ရောင်းချနေတာကိုတွေ့ရမှာဖြစ်ပါတယ်ဟိုအရင်တုန်းကတော့300ခန့်လုံးကျော်ကျော်ပြီးခဲ့တဲ့တလ300ခန့်လုံးကျော်ကျော်ကျော်နေပြီးရောင်းချတယ်အခုကျွန်တော်တို့မေလပေါ့ဒါကတော့ကျွန်တော်စဉ်းလုံနိုင်တဲ့နောက်ဆုံးအချိန်လေးကြီးပေါ့ပြီးခဲ့တဲ့တောက်ကြနေ့အထိဈေးနှုန်းအရဆို1.25ခန့်လုံးကျွန်တော်တို့နိုင်ငံရဲ့ရောင်းဈေးတွေကြီးနိုင်ငံတကာဝယ်လာပြီးအရင်းဈေးတက်ကိုလျှော့ပြီးတော့ရောင်းနေတယ်ဆိုတာဒါတင်ပြလိုပါတယ်ဒါဆိုရင်တော့ကျွန်တော်တို့နိုင်ငံမှာရောင်းတဲ့ဟိုလက်ရှိဒီဇယ်စီရောင်းတဲ့ဈေးတွေဟိုဟောဈေးများတယ်ဆိုတဲ့အချက်လေးကတော့မဟုတ်ဘူးဆိုတဲ့အကြောင်းလေးကိုဒါကျွန်တော်တင်ပြခြင်းဖြစ်ပါတယ်မေလ22ရက်နေ့ပြည်တွင်း73စီဈေးကွက်မှာဒီဇယ်တလီတာကို900ကျပ်ပရီမီယံဒီဇယ်တလီတာကို915ကျပ်အောက်တိန်92တလီတာ865ကျပ်နဲ့အောက်တိန်95တလီတာ915ကျပ်ပေါက်ဈေးရှိနေတာဖြစ်ပါတယ်။နယ်ဘက်တွေမှာ73စီဈေးနှုန်းတွေကတလီတာကို1000ကျပ်ဝန်းကျင်အထိဈေးတက်နေတာဖြစ်ပြီးလက်ရှိ73စီဈေးနှုန်းတွေမြင့်တက်နေတာနဲ့ပတ်သက်ပြီးဈေးနှုန်းထိန်းချုပ်မှုတွေလှုပ်သွားဖို့မရှိဘူးလို့မြန်မာနိုင်ငံ73စီဖြန့်ဖြူးရောင်းချသူများအသင်းအတွင်းရေးမှူးဒေါက်တာဝင်းမြင့်ကအခုလိုဆက်လက်ပြောပါဗျာ။73စီဈေးနှုန်းတွေပေါ်မှာထိန်းချုပ်သွားဖို့မရှိပါဘူးသူရဲ့ market oriented ဆိုတာကဟိုကျွန်တော်လက်ရှိနေသားမှာတော့အကောင်းဆုံးနဲ့တဘာဝအကျဆုံးပေါ့ market oriented မဟုတ်ဘူးဆိုရင်ပြုံးနေတော့ကောင်းတယ်လို့ပဲဈေးတွေတက်တာဝါပြီဆိုရင်ဟိုကျွန်တော်တို့ရှုပ်ထွေးတဲ့ဟိုဈေးကွက်အခြေအနေတခုဖြစ်လာနိုင်ပါတယ်အခုလည်းပဲဈေးတွေတက်လာတာတော့မှန်ပါတယ်ဆိုတော့ကျွန်တော်ရှင်းပြသွားသလိုပဲလက်ရှိတက်လာတယ်ဆိုတဲ့ဈေးဖြစ်ပေါ်နေတဲ့ဈေးတည်နေနေဖြစ်တဲ့ဖြစ်လိုက်တဲ့ဈေးတဲ့နေပါလေဖြစ်တဲ့ဖြစ်ကြတဲ့ဈေးဆိုတာအမြတ်ဈေးကိုပြောတာမဟုတ်ဘူးအရင်တော့မရောက်သေးတဲ့ဈေးနဲ့လက်ရှိကျွန်တော်တို့လုပ်ငန်းရှင်တွေရောင်းနေပါလေအရင်က73စီတန်ချိန်1000ဆက်နဲ့တင်မော်တွေနဲ့တင်သွင်းလာနိုင်တဲ့အချိန်မှာရေနံတစ်စီးကို1ဒေါ်လာခွဲလောက်တက်တာလာပြီးပြည်ပကနေ73စီတင်သွင်းမှုကတစ်လကိုတန်ချိန်6သိန်းနီးပါးသွင်းနေတာဖြစ်တာကြောင့်နိုင်ငံသားဝင်ငွေတစ်လကိုအမေရိကန်ဒေါ်လာ8သိန်းခွဲလောက်တက်တာခဲ့တယ်လို့အတွင်းရေးမှူးဒေါက်တာဝင်းမြင့်ကပြောပါတယ်။လက်ရှိမှာတော့တန်ချိန်2000ခွဲဆက်နဲ့တင်မော်တွေနဲ့ရေနံတင်သွင်းမှုတွေပြည့်လုံနေတာဖြစ်တာကြောင့်နိုင်ငံသားဝင်ငွေသုံးဆွဲမှုအများကြီးတက်တာလာခဲ့တယ်လို့လည်းမြန်မာနိုင်ငံ73စီထုတ်လုပ်ဖြန့်ဖြူးရောင်းချသူများအသင်းရဲ့ရှင်းလင်းချက်အရသိရပါတယ်။